ဘုဂိုးတိုင်းဒေသကြီးတာဝရီမျိုးလဲလံကူကြေးရအောင်စုဆ ਿਆ ဆန်ဂုံးရံမှာမိုဘာလာစတုံးနေကလူတအူးဓာတ်နဲ့အခုတ်ခံရတာကြောင့်တေဆုံးခဲ့လို့ဒေသခံတွေစီရနေသိရပါရတယ်။တေဆုံးသူကတော့ဥဋ္တင်ရှင်ဆိုရဲလူဖြစ်ပြီး एनडी ရွေးကောက်ပွဲနိုင်တဲ့အပေါ်ထိတ်မဲနေတဲ့ကလေးတွေကိုစံပြုတ်တိုက်ကြွေးရမှာတေယောရဲနေဇောဥ်ဆိုသူနဲ့အရတော်ဟာကနေစကားများရန်ဖြစ်ခဲ့လို့သိရပါရတယ်။ဥဋ္တင်ရှင်အပြန်ပါဇောဥ်ဆိုသူက ခန့်ခုတ်ဓာတ်နဲ့၅ချက်ခုတ်တာကြောင်းနေရာမှာပဲတည်ဆုံးခဲ့လို့ဒေသခံတွေရဲ့ပြောဆိုကြရသိရပါတယ်ဓာတ်နဲ့ခုတ်သူဇောဦးကိုတော့တည်ဆုံးသူရဲ့ဇနီးဖြစ်သူကတကယ်လို့ပြုတ်လုပ်ပြီးတာယာဝတီရဲ့စကမ်းမှာရာဇာကြီးပုံမှ302နှစ်နဲ့အမှုဖွင့်ရေးယူဆောင်ရထားတယ်လို့သိရပါတယ်ခင်ဗျာ